အားလုံးပဲမင်္ဂလာပါဗျာ ID Knowledge Center page ကပြန်လည်ကြိုဆိုလိုက်ပါတယ်ဗျာပထမဆုံးအနေနဲ့ကျွန်တော်အရင်တစ်ပတ်ကလှုပ်ရှုပ်နေတဲ့အတွက်ဗီဒီယိုမတင်ပြလိုက်တာကိုအနုညွန့်တောင်းပန်အပ်ပါတယ်ဒီနေ့မှာတော့အင်တာနက်ဆိုတာဘာလဲနဲ့အင်တာနက်ဘယ်လိုလုပ်လို့လဲဆိုတာကို ID Knowledge Center page တက်ကြည့်အတွက်ကျွန်တော်ဗီဒီယိုလေးတစ်ခုလုပ်ပြီး share ပေးသွားမှာပါပထမဆုံးအနေနဲ့အင်တာနက်ကိုကြိုးတစ်ချောင်းအနေနဲ့မြင်လိုက်ပါဗျာဟုတ်ပြီဒါဆိုရင်ဘာဆက်ဖြစ်လဲဒီကြိုးလေးမှာအများစုကြားဖို့နားဝရှိကြမယ် server ဆိုတာယူပြီးလာရောက်ချိတ်ဆက်ထားကြပါတယ်မြင်အောင်ပြောပြမယ်ဆိုလို့ရှိရင်ကျွန်တော်နာမည်ကြီးတဲ့ Facebook က server တွေလာပြီးချိတ်ဆက်ထားကြမယ်ဒီကြိုးကြီးမှာပြီးလို့ရှိရင်ကျွန်တော် YouTube က server တွေလာပြီးချိတ်ဆက်ထားမယ် Google က server တွေလာပြီးချိတ်ထားမယ်ပြီးလို့ရှိရင် Twitter က server တွေလာပြီးချိတ်ဆက်ထားပါမယ်ကျွန်တော်တို့က internet ပေါ်မှာလွယ် google.com ဆိုပြီးရှာလိုက်တယ် youtube.com ဆိုပြီးရှာလိုက်တယ်အလုပ်လုပ်တယ်တကယ်တမ်းနောက်ွယ်မှာတော့ဒီ facebook.com နောက်ွယ်မှာတကယ်တမ်းအလုပ်လုပ်သွားတာက IP addressinternet protocol address ဆိုတာနဲ့အလုပ်လုပ်သွားတာပါကျွန်တော်တို့မှတ်သားရလွယ်ကူရအောင်လို့ဆိုပြီးတော့ကျွန်တော်တို့ internet ပေါ်မှာ DNS domain name server ဆို domain name system ဆိုတဲ့ server တွေကိုသုံးပြီးလို့ရှိရင်ကျွန်တော်တို့မှတ်သားရခဲ့တဲ့နံပါတ်တွေအစားဒီကျွန်တော်တို့မှတ်သားရလွယ်ကူတဲ့နာမည်ဖြစ်ပြောင်းလဲပြီးတော့လွယ်ကူအောင်လုပ်ထားတာမျိုးပါတကယ်တမ်းက facebook.com ရဲ့နောက်ွယ်မှာကျွန်တော်တို့နားလည်ရခဲ့တဲ့နံပါတ်တွေရှိတယ် google.com နောက်ွယ်မှာလည်းကျွန်တော်တို့နားလည်ရခဲ့တဲ့နံပါတ်တွေရှိတယ်ဒါကိုခုနကျွန်တော်ပြောတဲ့ DNS ဆိုတာတွေကိုသုံးပြီးလို့ရှိရင် DNS server တွေသုံးပြီးလို့ရှိရင်ကျွန်တော်ခုနမှတ်သားခဲ့တဲ့နံပါတ်တွေအစားဒီ facebook.com နေဖြစ်လာအောင်လုပ်ထားလာမျိုးပါဆိုတော့ဒီသူ့ရဲ့နောက်ွယ်ကနံပါတ်တွေဘယ်လိုပုံစံရှိလဲကြည့်အောင် facebook.com မှာဆိုလို့ရှိရင်ကျွန်တော်ဒီမှာ1902401335ဆိုတာကတကယ်တော့ facebook.com မှာပဲအတူတူပါပဲကျွန်တော်တို့နံပါတ်တွေကိုမှတ်လို့ရှိရင်ကျွန်တော်တို့ facebook.com တစ်ခုနဲ့တင်ကျွန်တော်တို့တိုင်ပတ်သွားပါလိမ့်မယ်တခြား server တွေကိုနောက်မှကျွန်တော်နံပါတ်တွေမှတ်သားလာခဲ့တဲ့ခုန DNS server ကိုသုံးထားပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါကိုဘယ်လိုစစ်ကြည့်နိုင်မလဲ facebook.com ကဘာဘယ် IP address နဲ့ညီလဲ google.com ကဘယ် IP address နဲ့ညီလဲဆိုတာကိုကျွန်တော်တို့စစ်ကြည့်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာမှာ window key ကိုနှိပ်လိုက်ပါဒါကျွန်တော်မစစ်ခင်မှာကျွန်တော်တခုပြောချင်တာ facebook server တွေကကမ္ဘာပေါ်မှာတစ်လုံးနဲ့ရှိတာမဟုတ်ပါဘူး facebook server ကတစ်ကမ္ဘာလုံးမှာဖြန့်ထားတာမျိုးပါဥပမာပြောပြရမယ်ဆိုလို့ရှိရင် america မှာရှိမယ်ပြီးလို့ရှိရင် singapore မှာရှိမယ် thai မှာရှိမယ်သူတို့က server တွေကိုဖြန့်ထားတာပါ server တွေကိုဖြန့်ထားပြီးတဲ့အချိန်မှာserverတွေကကျွန်တော်ဒီ Facebook user တွေကလည်းတစ်ကမ္ဘာလုံးမှာတုံးနေကြတာဖြစ်တဲ့အတွက်သူတို့တုံးနေတဲ့ဟာတွေကိုကျွန်တော်တို့တစ်ကမ္ဘာလုံးကဖြန့်ပြီးတော့ကြတော့ဒီ server တွေဖြန့်ပြီးတော့ဒီတနိုင်ငံလုံးကတုံးနေတဲ့လူတွေအများကြီးလာတုံးနေချိန်မှာ server တစ်လုံးနဲ့ဆိုမနိုင်တော့ဘဲနေမှာဆိုတော့တာဝန်ကိုခွဲပြီးယူတဲ့အနေနဲ့ server တွေကိုတစ်ကမ္ဘာလုံးမှာဖြန့်ပြီးထားကြတာပါကဲအဲ့တော့ကျွန်တော်တို့ Facebook တော့ဘယ် IP နဲ့ညီလဲဆိုတော့ကျွန်တော်တို့ computer နေစစ်ချင်နေဆိုရင်ဘယ်လိုစစ်ကြည့်လို့ရမလဲဆိုတော့ကျွန်တော်တို့ computer နေ window key နှိပ်ပါပြီးလို့ရှိရင် CMD လို့ရှာလိုက်ပါ CMD လို့ရှာပြီးလို့ရှိရင်ကျွန်တော်ဒီ CMD အကြောင်း share ထားတာရှိပါတယ်ဗီဒီယို CMD ကနေပြီးတော့ PNG pin ဆိုပြီးတော့ FACBOOK facebook.com ဆိုပြီးရိုက်လိုက်တာ ਨੇ အခုဆိုရင်ကျွန်တော်ဒီမှာ IP address ကြားလာပါပြီ facebook.com က1902401335ဒါဆိုလို့ရှိရင်ဒါ facebook.com နောက်ွယ်ကတကယ်တမ်းအလုပ်လုပ်သွားတဲ့ IP address ကဒီကောင်းပါပြီးလို့ရှိရင် google.com ကိုကျွန်တော်ဆက်ဆံကြည့်အောင် PNG pin google google.com ဆိုပြီးတော့ pin ကြည့်လိုက်ပါဒါဆိုလို့ရှိရင်google.com ကဆိုလို့ရှိရင်ဗာနဲ့ညီတယ်ဆိုတော့1902.1.1.1.2.1ဆိုပြီးဖြစ်သွားပါပြီ။ကျွန်တော်အရင်တစ်ခါဆောဆောကပင်းကြည့်တော့ဒီနံပါတ်ဖြစ်နေတဲ့အတွက်ကျွန်တော်ကဒီနံပါတ်ကိုရေးထားပါခုချိန်မှာနံပါတ်ကပြောင်းသွားပြီ။အဲ့ဒါဘာလို့လဲဆိုတော့ဆောဆောကကျွန်တော်ပြောထားတယ်လို့ပဲဒီတစ်ကွာလုံးက Google ကိုဝိုင်းသုံးနေကြတဲ့အချိန်မှာ server တစ်လုံးနဲ့ထားလို့ရှိရင်မနိုင်တော့ဘဲနေမှာဆိုးတဲ့အတွက် Google ကသူတို့ server တွေကိုတစ်ကွာလုံးကဖြန့်ပြီးတော့ကျွန်တော်တို့ကွာလုံးကသုံးနေတဲ့ user တွေကိုတောင်းခွဲပြီးတော့သူတို့ထမ်းဆောင်ကြတာပါပထမတစ်ချိန်ကျွန်တော်ပင်းတဲ့ချိန်မှာကျွန်တော် Google ကိုဒီ pin command ရိုက်ပြီးစမ်းကြည့်တဲ့ချိန်မှာဒီအပေါ်ကဒီ .100 ဆိုတဲ့ IP address ဖြစ်နေပြီမလို့အခုချိန်မှာပင်းကြည့်ချိန်မှာ100 102ဆိုပြီးဖြစ်နေပြီအဲ့ဒါဘာလို့လဲဆိုတော့ခုနကျွန်တော်ပြောတဲ့ concept ကြောင့်ပါပဲကဲဒါဆိုလို့ရှိရင်ကျွန်တော်တို့ဖုန်းတွေကရောကျွန်တော်တို့ဖုန်းတွေကျွန်တော်တို့ computer တွေကရောဒီ internet ဆိုတဲ့ line ကိုဘယ်လိုလာပြီးချိတ်ဆက်ကြတာလဲအဲ့တော့ကြည့်ကြည့်အောင်ကျွန်တော်တို့ဖုန်းတွေကတော့ internet ဆိုတာယူဒါဒါလိုက်လာရောက်ချိတ်ဆက်ကြတာမျိုးမဟုတ်ပါဘူးဒီ internet ဆိုတဲ့ line ကြီးကတကယ် special server တွေပဲလာရောက်ချိတ်ဆက်ကြတာပါဆိုတော့ကျွန်တော်တို့ computer တွေကျွန်တော်တို့ဖုန်းတွေကဘယ်လိုချိတ်ဆက်ကြလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ ISP လို့ခေါ်တဲ့ internet service provider မြန်မာပြည်မှာဆိုလို့ရှိရင် internet service provider ဘာတွေရှိမလဲ MPD ရှိမလဲ Telenor ရှိမလဲ Orion ရှိမလဲစရှိတဲ့ဒီ internet service provider တွေကနေမှတစ်ဆင့်ကျွန်တော်တို့ကဒီ internet တွေကနေကျွန်တော်တို့ဖုန်းတွေဆိုလို့ရှိရင် wirelessly LAN ပြီး join ကြမယ် join ပြီးလို့ရှိရင်ကျွန်တော်တို့ဒီ internet ဆိုတဲ့ line ကိုတစ်ဆင့်အောင်ချိတ်ဆက်ကြတာပါဒါဆိုလို့ရှိရင်ကျွန်တော်တို့ဖုန်းတွေကျွန်တော်တို့ computer တွေမှာက IP address ဆိုတာရှိလားရှိပါတယ်မှာနှစ်ပိုင်းရှိပါတယ်ပထမတစ်ခုကတော့ public IP address လို့ခေါ်ပါတယ် public IP address ကိုဒီ server တွေကသုံးပြီးလို့ရှိရင် public IP address ကိုသုံးတဲ့ကောင်တွေက internet ကိုဒါလိုက်ချိတ်ဆက်ခွင့်ရှိပါတယ်ကျွန်တော်တို့ home က home router home computer လေးတွေကျွန်တော်တို့ home computer လေးတွေကျွန်တော်တို့ဒီ IP ကျွန်တော်တို့ဖုန်းလေးတွေကသုံးတာကတော့ private IP address လို့ခေါ်ပါတယ်
private IP address ကတော့ internet ကိုဒါလည်းခြေဆက်ခွင့်မရှိပါဘူးကျွန်တော်တို့ဒီတဆင့်ကန် ISP ဖြစ်တဲ့ MPD တို့ကနေတဆင့်ခုနလိုမျိုးပဲသူတို့က translate လုပ်ပြီးတော့သွားရတာပါကျွန်တော် private ip address နဲ့ mpd ရှိသွားတယ် mpd ကနေဒီမှာတက်စင်းကျွန်တော်တို့ရဲ့ internet ပေါ်ကိုဒါလည်းခြေဆက်ခွင့်မရတယ်ကျွန်တော်တို့ private ip address တွေကို public ip address တွေနဲ့ပြောင်းပြီးလို့ရှိရင်ကျွန်တော်တို့ internet ပေါ်ကိုပို့ပေးပါတယ်ဒီမှာကျွန်တော်တခုထပ်ပြောချင်တာကကျွန်တော်တို့ကဒီ facebook.com မှာ register လုပ်တယ်ဆိုရင်ဘာဆက်ဖြစ်လဲဆိုတော့ကျွန်တော်ပြပေးချင်တာပါ facebook ကျွန်တော်တို့က facebook account တခုဖွင့်နေပေါ့ facebook account ဖွင့်နေဆိုလို့ရှိရင်ကျွန်တော်တို့ computer ရှိမှာ apple computer ရှိမှာထိုင်လိုက်တယ်ဒါမှမဟုတ်လို့ရှိရင် iphone ရှိမှာကျွန်တော်တို့ကထိုင်လိုက်တယ်ထိုင်ပြီးလို့ရှိရင် facebook account ဖွင့်လိုက်တယ်ဆိုဘာဆက်ဖြစ်လဲဆိုလို့ရှိရင်Facebook ကပထမဆုံးကျွန်တော်အသစ်စသုံးတာဖြစ်တဲ့အတွက်သူ့ကို register လုပ်ရပါတယ် register account ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှတ်ပုံတင်တယ်ပေါ့မှတ်ပုံတင်တယ်ဆိုလို့ရှိရင်ဘာဆက်ဖြစ်လဲဆိုတော့ကျွန်တော်တို့ information တွေကိုယူပြီးလို့ရှိရင်အိမ်ကနေပြီးမှတစင်ဒါမှမဟုတ်လို့ရှိရင်အိမ်က home router ဒီအမီအနန္တကနေပဲဖြစ်ဖြစ်ကျွန်တော်တို့ internet ကိုထွက်သွားတယ်internet ကိုထွက်သွားပြီးတဲ့အချိန်မှာဒါမှမဟုတ် MP router ကနေကျွန်တော်တို့ internet ကိုထွက်သွားတယ်ထွက်သွားပြီးတဲ့အချိန်မှာကျွန်တော် facebook.com ကိုသွားတယ် facebook.com သွားပြီးတဲ့အချိန်မှာကျွန်တော်ကနာမည်ကတော့ blue ပါကျွန်တော်မွေးနေ့ကတော့ပါပါကျွန်တော် password ကတော့ဒါလေးသုံးနေပါတယ် user name ကတော့ဘာလေးသုံးနေပါတယ်ဆိုပြီးကျွန်တော်တို့ register လုပ်လိုက်တယ်ဒါဆိုလို့ရှိရင် facebook ကအဲ့ information တွေကိုယူပြီးတဲ့အချိန်မှာသူ့ရဲ့နောက်ွယ်က server ရဲ့ location နဲ့မှာသူ့ server ရဲ့ hard disk တွေမှာကျွန်တော် server ဆိုတာကတကယ်တော့ကျွန်တော်တို့ computer system ပုံကြီးနေလို့ပါပဲသူကတော့တကယ် special function တွေလုပ်ပေးနိုင်တဲ့ server တွေပေါ့အဲ့မှာအဓိကပါတာကျွန်တော်တို့ computer တွေနဲ့ဘာမှမထူဘူး server တွေမှာပါတာကဒီ hard disk တွေပါမယ်ကျွန်တော်တို့ CPU တွေပါမယ် RAM တွေပါမယ်ဒါပါပဲသူတို့ကအဲ့တော့ကျွန်တော်တို့ကဒီ Facebook ကတော့တကယ်တမ်းအကြီးကြီး server ကြီးကြီးကိုထားပြီးတဲ့အချိန်မှာကျွန်တော်တို့ရဲ့ဒီတစ်ခါလုံးကသုံးတဲ့ user တွေ information တွေကိုတင်ထားပေးဖို့အတွက် hard disk အကြီးကြီးတွေလိုပဲနားလည်လဲပါကျွန်တော်တို့ account ဖွင့်တဲ့ဟာကိုကျွန်တော်တို့ facebook.com နဲ့မှာထည့်ထားလိုက်တယ် facebook.com ကသူတို့ရဲ့ server တွေထဲမှာကျွန်တော်တို့ရဲ့ information တွေတင်ထားလိုက်တယ်နောက်တစ်ချိန် login လုပ်တဲ့အချိန်မှာနောက်တစ်ချိန် user တယောက်က login လုပ်တဲ့အချိန်မှာ user name နဲ့ password ကိုရိုက်ထည့်လိုက်တာနဲ့ဒီနောက်တစ်ခါသုံးတဲ့အချိန်မှာ user name password ရိုက်ထည့်လိုက်တယ် internet ကိုဖြတ်သွားမယ်ပြီးလို့ရှိရင် facebook.com ကသူတို့ထဲမှာတင်ထားတဲ့ user name နဲ့ password နဲ့ဒီလားဆိုတော့ဖြစ်တယ်မှန်တယ်ဆိုလို့ရှိရင်သူတို့တစ်ထဲမှာနောက်ထပ်ကျွန်တော်တို့ပုံဒီတင်ခွင့်ပေးမယ်ပေါ့မှားတယ်ဆိုလို့ရှိရင်တော့မှားနေပါတယ် reset ချမလားပါညာကျွန်တော်တို့ပြောကြပါလိမ့်မယ်ဒါကတော့ internet ပေါ်မှာဟို facebook account ဖွင့်တဲ့အချိန်မှာဒါမှပုံဒီတင်တဲ့အချိန်မှာဒီ facebook ကသူတို့ရဲ့နောက်ွယ်မှာလုတ်လုတ်ပုံမှာနောက်ွယ်မှာသူတို့ကကျွန်တော်တို့ရဲ့ data တွေကိုသိမ်းပေးထားတာပါအဲ့တော့ကျွန်တော်တို့ဖုန်းတွေမှာရှိတဲ့ private ip address ဆိုတာကိုခုနကကျွန်တော်ပြောတဲ့ private ip address ကိုဘယ်လိုစစ်လို့ရလဲဆိုလို့ရှိရင်ဒါကျွန်တော်တို့ဖုန်းင်းထဲမှာ about ကိုသွားလိုက်ပြီးလို့ရှိရင် status ကိုတော့ဖုန်းရဲ့ about နောက်အောက်က status ကိုသွားလို့ရှိရင်ဒီမှာ IP address ကိုစစ်လို့ရပါတယ်ဒါ internet ဖွင့်လို့ရှိရင်ကျွန်တော်တို့ MPD ဆို MPD Telenor ဆို Telenor စတဲ့ ISP တွေက auto ချပေးထားတဲ့ IP address ပါဒါဆိုလို့ရှိရင်ကျွန်တော်တို့ Wi-Fi join လို့ရှိရင်လည်းတကယ်တော့ Wi-Fi ဆိုတာလည်းတကယ်တော့ကျွန်တော်တို့ IP address ကိုကျွန်တော်တို့ချပေးလိုက်တာပါပြီးတော့မှ Wi-Fi router တွေကနေတစ်ဆင့် internet ကိုထွက်တာပါအဲ့တော့ IP address ကိုကျွန်တော်ဖုန်းတွေ auto ချပေးလိုက်တဲ့ဟာကိုစစ်ကြည့်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဖုန်း Wi-Fi ကိုသွားလိုက် Wi-Fi ထဲမှာကျွန်တော်တို့ချိန်ထားတဲ့Wi-Fi နာမည်ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ Wi-Fi router ကနေချပေးထားတဲ့ IP address ကိုစစ်လို့ရပါတယ်။ဒါ internet ပေါ်မှာနောက်ွယ်ကလွတ်လွတ်တာကဒီလိမ့်စာတွေနဲ့သွားတာပါ။ internet ကိုထွက်သွားတဲ့အချိန်မှာကျွန်တော်တို့ဒီကျွန်တော်တို့ဖုန်းဆိုလို့ရှိရင်ကျွန်တော်တို့ဒီဖုန်းကလိမ့်စာလေးကိုသုံးပြီးခု internet Facebook ရဲ့လိမ့်စာထိရောက်သွားတယ်။ပြီးတော့ Facebook ကပြန်လာတဲ့အချိန်မှာဒီလိမ့်စာလေးကိုသုံးပြီးတော့ကျွန်တော်တို့စီထိရောက်အောင်ပြန်လာတယ်။အဓိကတော့ဒါနောက်ွယ်ရတယ်လို့ပါ။ဆိုတော့တကယ်တမ်းကျွန်တော်တို့ Facebook ကဒါကတော့ကျွန်တော် private IP address ပါ။ကျွန်တော်ခုနပြောလို့ပဲဒီ private ip address တွေကကျွန်တော်တို့ ISP MPD ရှိသွားတယ် MPD ရောက်တော့မှကျွန်တော်တို့ကဒီ internet ပေါ်ထွက်လို့ရတဲ့ public ip address ဆိုတာကိုပြောင်းပြီးထွက်သွားတာပါအဲ့တော့ကျွန်တော်တို့ဒီ private ip address ကဘယ် public ip address ကိုပြောင်းပြီးထွက်တာလဲဆိုတော့သိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းဆိုလဲဖုန်းရဲ့ browser ကိုဖွင့်ပြလို့ရှိရင် what is my ip address ဆိုပြီးတော့ what is my ip address ဆိုပြီးရိုက်ရှာလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ local ip address လေးက internet ပေါ်သွားတဲ့အချိန်မှာ public ip address ဘယ် number ကြီးဖြစ်ပြောင်းသွားပြီးတော့တကယ် Facebook CEO ရောက်သွားလဲဆိုတော့ဖြစ်ချင်နေဆိုရင်ခုနကျွန်တော်ပြောတဲ့ browser ကိုဖွင့်ပါပြီးလို့ရှိရင် what is my ip ဆိုပြီးတော့ရိုက်ပြီးရှာလိုက်ပါဒါဆိုလို့ရှိရင် ISP ရနေပြီးတော့ကျွန်တော်တို့ local ip လေးကို public ip အဖြစ်ဘယ်လိုပြောင်းပေးသွားလဲဆိုတော့ကျွန်တော်အဲ့မှာသွားကြည့်လို့ရပါတယ်ဒါကတော့ internet ရဲ့တကယ်တမ်းချိတ်ဆက်ထားတဲ့ပုံဒီလိုမျိုးမြင်ကြည့်လို့ရပါတယ်တကယ်ရှုပ်ထွေးလာတဲ့ကွန်ရက်ကြီးပါအဲ့တော့ server တွေကို Facebook တို့ Google တို့ Twitter တို့ကဘယ်လိုထားကြလဲဆိုတော့ကြည့်ချင်နေဆိုလို့ရှိရင်တော့ဒီမှာပါဒါ server တွေကိုသူတို့ rack လို့ခေါ်တာလေဒီ scene တွေကို rack လို့ခေါ်တယ်အဲ့ rack ထဲမှာခုနလိုကျွန်တော်ပြတဲ့ဒီလိုမျိုး server တွေပေါ့ဒါကတော့နမူနာ server တကယ်တမ်းတိကျကြီးတဲ့ server တွေရှိတယ်အဲ့လို server တွေဒီ rack တွေထဲမှာအစင်လိုက်ထိုးထားတာပါသူတို့ရဲ့နောက်ကျောဘက်မှာဘယ်လိုပုံစံရှိလဲဆိုလို့ရှိရင်သူတို့ရဲ့နောက်ကျောဘက်မှာတော့ဒီလိုမျိုး port တွေမျိုးစုံနဲ့ဒီတကယ်တမ်း connection တကယ်တမ်းကျိုးနေသွားနေကြတာကကျွန်တော်တို့ထားပါတော့ကျွန်တော်ခုနနေ Facebook ကို register account လေးတစ်ခုလုပ်လိုက်တယ်ကျွန်တော်နာမည်ကတော့ဘယ်လိုပါကျွန်တော်မွေးနေရတော့ပါညာဆိုပြီးကျွန်တော်ထည့်လိုက်တယ်ထည့်ပြီးလို့ရှိရင်ကျွန်တော်က submit နှိပ်လိုက်တာ ਨੇ ဘာဆက်ဖြစ်လဲဆိုတော့ MPD ထွက်သွားတယ်အဲဒီမှာ
ဒီမှာဆိုဒီမှာပဲကြည့်လိုက်ပါအဲဒီမှာကျွန်တော်တို့ကဒီမှာ register လုပ်ရတယ် facebook.com ဆိုပြီးသွားတယ်အဲ့မှာကျွန်တော်တို့ပို့လိုက်တဲ့စာလေးရဒီ home router ကနေသွားမယ်ဒါမှမဟုတ်လို့ရှိရင်ဒီ tower line ကနေတစ်ဆင့်သွားမယ်ပြီးလို့ရှိရင် mpd ကိုရောက်သွားမယ်ပြီးလို့ရှိရင် internet line မှာရောက်သွားမယ်ပြီးလို့ရှိရင် facebook.com ကိုရောက်သွားမယ်ရောက်သွားပြီး facebook.com ရောက်ရင်ဘာဆက်ဖြစ်လဲဆိုတော့ facebook ကနောက်ွယ်မှာ facebook ရဲ့ server လေးကိုဘယ်လိုရောက်သွားလဲဆိုတော့ဒါ server ကြီးပေါ့ဒီထက် server တစ်လုံးလေးကိုဘယ်လိုရောက်သွားလဲဆိုလို့ရှိရင်အဲဒီကျူးလေးတွေကနေတစ်ဆင့်ကျွန်တော်တို့ဆက်မဲ့လုပ်လိုက်တဲ့ information လေးရဲ့နာမည်ကတော့သူ့နာမည်ကတော့ဘလူပါသူ့နာမည်ကတော့ဘာညာပါမွေးနေ့ကတော့ဘာပါဆိုရင်ဒီ server ကိုရောက်သွားတယ် server ကိုရောက်ပြီလို့ရှိရင်သူတို့နောက်ကဒီ hard disk တွေထဲမှာသွားပြီးတော့သူ့နာမည်ကဘာပါဆိုတင်ထားတာပါနောက်တစ်ခု share ပေးချင်တာကကျွန်တော်တို့ဒီ message တစ်ခုပို့လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ computer တွေကနေပြီး layer 9ခုကိုဖြတ်သွားတာပါအဲကျွန်တော်တို့ computer မှာ OSI 7 layer ဆိုတာရှိပါတယ် OSI 7 layer အကြောင်းဟိုနောက်တစ်ခေါက်မှာကျွန်တော်ထပ်ပြီးတော့ကျွန်တော် share ပေးသွားပါမယ်အဲကျွန်မပြပြန် physical data link network transport session presentation application အဲ့လိုမျိုးကျွန်တော် layer တွေရှိပါတယ် layer 9ခုရှိပါတယ်အဲ့ layer 9ခုဖြတ်သွားတာပါပထမဆုံးအပေါ်ဆုံး layer ကတော့ application layer application layer မှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ message တွေကျွန်တော်တို့မြင်နေရတဲ့ application တွေ run လုပ်တဲ့ layer ပေါ့ကျွန်တော်လူတွေနားလည်တဲ့နေရာပေါ့အဲ့ကနေမှတစ်ဆင့်ကျွန်တော် high လို့ပို့လိုက်တယ် high ဆိုတဲ့ message လေးကိုဒုတိယ layer ရောက်သွားတဲ့အချိန်မှာပို့လိုက်တဲ့နေ့ပဲနဲ့ဒုတိယ layer ရောက်သွားပြီရောက်တာနဲ့ဒုတိယ layer ရောက်တဲ့အချိန်မှာ capsule layer ကိုထည့်လိုက်တယ်သူတို့ကဒီပုံစံလေးတွေပြောင်းပြောင်းသွားတာပေါ့ပြောချင်တာဒီ high layer ကိုနောက်ထပ် capsule layer ကိုထည့်တယ် quality တစ်ခုတွေထည့်တယ်နောက်ထပ် layer ရောက်လို့ရှိရင် quality တွေထည့်တယ်ပုံစံမျိုးမျိုးနဲ့ပြောင်းသွားတယ်ဒီအောက်ဆုံး physical layer ဒီကျိုးကနေထွက်တော့မယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့စက်နားလေတဲ့တုံညာလေးတစ်တီပုံစံနေနဲ့ပြောင်းသွားပါတယ်ကျွန်တော်တို့ computer က3ညနဲ့တစ်ပဲနားလေတယ်လို့ကြားဝူးကြပါလိမ့်မယ်အဲ့လိုမျိုးပဲဒီအောက်ဆုံး layer ကိုရောက်သွားတဲ့အချိန်မှာ3ညနဲ့တစ်တီဖြစ်သွားပြီးတဲ့အချိန်မှာဒီကျွန်တော်တို့ကျိုး layer နေထွက်သွားပါတယ် physical ပေါ့ကျွန်တော်ဒီကျိုးလေးကနေထွက်သွားတယ် home router ရောက်တယ်ပြီးအချိန်မှာကျွန်တော်ဒီဖုန်းကိုပို့ရထားပါတော့ဒီဖုန်းစီကိုရောက်တဲ့အချိန်မှာခုနဒီ layer 7 physical ကနေတစင်ပြန်ပြီးတော့ capsule လေးကိုတစ်ခုပြီးတစ်ခုဖြီးတယ်ပေါ်ဖြည်းဖြည်းနဲ့ဖြီးလာပြီးအချိန်မှာဒီ message ရဲ့မှာ high ဆိုပြီးပေါ်သွားတာပါဒီ OSI 7 layer ကိုကျွန်တော်နောက်တစ်ခါထပ်ရှင်းပေးပါမယ်နောက်ထပ် video လုပ်တဲ့အချိန်မှာ Andy Knowledge Center page ကိုအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဗျာတာယာတဲ့နေ့လေးပိုင်းဆိုင်ပါစေဗျာ